group လုပ်ပါမယ်အခုဆိုလို့ရှိရင်ဒီထိုင်ကုန်တစ်လက်တစ်ခုကိုဆက်လက်လုပ်ပြီးတော့ဒီနောက်ဒုတိယထိုင်ကုန်ကိုဆက်လက်လုပ်လိုက်တယ်
control G ကိုနှိပ်ပါ control G နှိပ်လိုက်လို့ရှိရင်သူတို့နှစ်ခုက group ဖြစ်သွားပါတယ်အဲ့တော့ဒီ group เนาะဒီ group ကိုယူလိုက်တာနဲ့သူတို့နှစ်ခုစလုံးကတစ်ဖွဲ့တည်းဖြစ်သွားပြီเนาะဒါက group လောက်တာပါเนาะအဖွဲ့ဖွဲ့လိုက်အဲ့ဒီလိုပဲဒီဖွဲ့ပြီးသား group တွေကိုเนาะ group တွေကိုဖွင့်လိုက်မယ်ဒီမှာတစ်ချက်ကြည့်ထားပါဒီဥစ္စာကိုအောက်ထဲကို drag လုပ် ထည့်လိုက်တာပါ middle mouse နဲ့ပါအဲ့လိုဆွဲပြီးတော့ group တွေကိုဆွဲထည့်လို့လည်းရပါတယ်နောက်ခုံတစ်ခုကိုလည်း middle mouse နဲ့ drag ဆွဲထည့်ပါမယ်ဒါ group တွေကိုအဲ့လိုဆွဲထည့်လို့လည်းရပါတယ်ဒါက grouping လောက်တာပါခုနကက parent နီးမှာဒီ group ကို select လုပ်ပြီးတော့ rotate လုပ်မယ်ဆိုလို့ရှိရင်အားလုံးကသူအစုလိုက်အဖွဲ့လိုက်အကုန်လုံးလိုက်လဲပါတယ်ဒီနီးနဲ့ကျွန်တော်တို့ဒီမာယာထဲမှာပစ္စည်းတွေကို create လုပ်ရင် အပိုင်းတစ်ခုတည်းပို့တဲ့ဥစ္စာတွေကိုတစ်ခုနဲ့တစ်ခုဒီလို link ချိတ်ပါတယ်အဲ့တော့ဒီ parenting နဲ့ grouping ဥစ္စာကိုသဘောပေါက်မယ်ထင်ပါတယ်ဒါပါပဲ